Hey yo wa long bae mingla ba ke chano do di ni do mei la 18 ye ne ye mane pa ya 2 3 myo ko login to shin patama so ti set to ma phit ba de pi ma no video le le ji ya ma phit ba de da so yin do sa cha ya aw sakai tai sakai myo ne min queen ye sakan ko tai kai ka a chan pet sit kaung si sik khwe na kaung te song di hu ti si ya ba de kaung lai de ta tin no ta tin တနင်္သာရီတိုင်းထွေမြို့အမတ်စီစစ်စင်ရေးကွက်ကဲမှုဌာန6စီရဟန်းရင်ထရှိရာနေရာနဲ့အရာရှိများစုဝေးရာအဆောက်အဦကို drone ဖြင့်ပုံကျဲတိုက်ခိုက်ကြောင်းသိရှိရပါတယ်။ထိခိုက်ဒေဆုံးပျက်စီးမှုအတိအကျမတိရရှိသေးပါဘူး။ကောင်းလိုက်တဲ့ The Din Not The Din စကိုင်းတိုင်းရစ်ကျူမြို့နေစီ PDF စခန်းတစ်ခုကိုဝင်ရောက်စီးနင်းသည့်စစ်ခွေးများကိုခုခံတိုက်ခိုက်ကစစ်ခွေးဖက်မှ30ကျော်ဒေဆုံးပြီးတနက်ကုလက်တင်းစီရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့ The Din Not The Din စကိုင်းတိုင်းရွှေဘူးမြို့ပေါ်ရှိမြို့မရေးစခန်းနဲ့မြို့နေတရားရုံးကို drone ဖြင့်ပုံကျဲတိုက်ခိုက်ကအကြံဖက်စစ်ခွေးဖက်မှအရာရှိအပါအဝင်စီကောင်တေဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့ The Din Not The Din မေပြန့်ဒေတာမဟာဗျူဟာထူစစ်စင်စတင်တော့မီဖြစ်ပြီးအဆုံးသက်တဲ့ပွဲကိုစင်နှွေးတော့မီဟု NUG ကကွယ်ရေးဝန်ကြီးဦးရီမွန်ကတရားဝင်အသိပေးပြောဆိုထားပါတယ်။စစ်ခွေးတွေခင်ဗျားတို့ပြီးကြပြီးကြကောင်းလိုက်တဲ့ The Din Not The Din စကိုင်းတိုင်းအရာတော်မြို့နယ်အမှတ်30စစ်အခြေခံလေကျင်းကျောင်းတုပ်စစ်မှုထမ်းရန်ပူဆောင်ခံရသူလူလေးဦးကိုအစင်ဖမ်းဆီးရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့ The Din Not The Din စကိုင်းတိုင်းစကိုင်းမြို့အေမြဝတီရက်ကွက်အောက်ချုပ်ရေးမှုအသင့်မြို့ဆိုထီမောင်မောင်နဲ့ဇနီးပိကခံရပြီးဇနီးဖြစ်သူတေဆုံကအောက်ချုပ်ရေးမှုမောင်မောင်တန်ရာရလက်နက်နဲ့ခေရမြတင်းစီရရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့ The Din Not The Din စကိုင်းတိုင်းမုံရွာမန္တလေးလမ်းတွေကျင်းနီများတင်းဆောင်သောစီရင်တန်းကိုပိကတ်တိုက်ခိုက်ကစစ်ခွေးစစ်နှကောင်တေဆုံးသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့ The Din Not The Din ဒုတမတာဦးဟန်ရီဗန်ထျုပ်ကိုရာထူးမှဖေရှားပြီးနောက်စစ်ကောင်စီကအကြေချုပ်ထားရှိတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့ The Din Not The Din ကျင်းပြည်နယ်တွန်းစာမြို့တွေ CNA ပူပေါင်းတက်နဲ့အကြံဖက်စစ်ကောင်စီတိုက်ပွဲများပြင်းထန်နေတယ်လို့သိရှိရပါတယ်။ကချင်ပြည်နယ်မှာလည်းတိတ်ပွဲတွေပြင်းထန်နေပါတယ်။နောက်တင်း AOT တိုင်းထူချီမြို့တွင်ရက်ကွက်အောက်ချုပ်ရေးမှုကစစ်မှုထမ်းခြင်းမှကင်းလွတ်ခွင့်ရသည့်ကုလက်အင်ကာချွေးရင်သူများကပါစစ်မှုထမ်းရန်ဖုန်ဖိခိုင်းတယ်လို့သိရှိရပါတယ်။စိတ်မကောင်းပါဘူး။လက်ပုံလေးကိုကြည့်ကြပါဦး။တနာစရာကောင်းပါတယ်။ AOT တိုင်းထူချီမြို့ရှိရက်ကွက်အောက်ချုပ်ရေးမှုကိုတောက်တင်ပေးပါလို့တောင်းဆိုချင်ပါတယ်။လောက်ရက်တွေငစ်ပတ်နေလို့မေလာစစ်ရှိရဲ့နေ့ရက်မနေ့ပိုင်းရထူတရင်ကတော့ဒီလောက်ပါပဲ။ kedasuin.ပထမဆုံးဒီဗီဒီယိုလေးနဲ့စကြရအောင်ဘယင်းမှာပောက်ကြိုင်းတင်းကြိုင်းမှာသစေလေးမှာကျင်ဆိုးအမဆူအဲ့ဒါလေးစက်ဟုတ်ပြီအာမဆူဘယင်းမှာပောက်ကြိုင်းတင်းကြိုင်းမှာသစေလေးမှာကျင်ဆိုးဂျိုးဦးလေးဂျိုးဟာလက်နာဘာလဲဟာဦးလေးဂျိုးတဲ့ကိုကျော်စီကလုပ်ပါဟာအော်ဦးပေါင်စီကလားကိုကျော်ရေးရနဲ့မင်းပေါင်ပြရပါလားကဲဘာကိစ္စပြောဦးလေးကပြောခိုင်းလဲလို့အဲဘာပြောခိုင်းဦးလေးပေးလိုက်တဲ့အကြံကြောင့်ခလာ320ကစစ်သား3ယောက်တော့မိန်းသားကြီးဘူကျော်တန်းနဲ့ချိတ်ဆက်ပြီးအခုမဲဆောက်တောင်ရောက်နေကိုင်အဲ့လိုဖြစ်ရမယ်လေအဲ့ဒါငါပေးလိုက်တဲ့အကြံဒီတော့အထူးရေးရှိတွေပါလို့ဆိုတယောက်320မိန်းသားကြီးဦးကျော်တန်းကစုချရရေးတဲ့အော်အစင်ပြေတော့ဟာအဲ့ဒါနာပြောခိုင်းလဲလို့လာပြောရအေးအေးအဲ့ဆိုမင်းတို့ပြန်ပြောလိုက်အောင်နော်ဒီကောင်နေအခုဒီကောင်နေဒီကောင်3ကောင်ကိုနော်ဒေါနာကိုကြောတောင်းရင်ကိုဖြတ်ပြီးတော့ချီရင်းလုံးကိုပြန်မခုံချတာနဲ့လို့ပြောလိုက်သလားအဲဦးလေးကနေထိုင်းမှာနေနေပြီးတော့ဘာလို့ထိုင်းစာအင်္ဂလိပ်စာတွေမသိနေလဲဘာလို့ပါဠိစာတွေသိနေလဲအာပါဠိစာမြန်မာပြည်မှာဝင်ဝေးအကောင်းဆုံးပါဠိလိုတတ်ရင်မြန်မာပြည်မှာဝင်ဝေးအကောင်းဆုံးအဲ့ဒါကြောင့်နော်အခုမြန်မာပါကိစ္စပါကိစ္စရှိသေးတယ်ไอ้ညီมาดิอ่ะตกตัวตั้งแต่เรายุ่งมานี่แล้วก็เราจนเราตะคู่คู่เก็บเอาจนเรายัดยาหลูจนลูกยัดยาหลูจนลูกหลูจนลูกคุณนี่แก้ๆหลูเว้ยหลูจนน่ะยัดยาอ๋อปะปะไอ้กองซู้ตั้งนี่ลูกซู้อ่ะฮะล่ะถูกดิเว้ยโดดอ่ะสมมิหลูจนเนี่ยยัดยาอะเตยล่ะอะเป็ดล่ะอะตูล่ะบลูผิดจินน่ะหลูยะๆช้าดิยัดยาลงอ่ะถูกดิอ่ะสมมิอะกองลงยัดยาอะซ้อนตะคู่ไปไล่กูว่าล่ะงาเด็ดละแกอ่าแม่ไอ้เหยียดๆอ่ะแม่งาอนาหลอกมามาทายเยอะแม่งอะยินน้อจ้าวหลองล่ะบาแล้วเจมายี้อูก้องโซดาลิเจมายี้ก้องจ้าวอีเอ้เมียจี้บ่อตาเมียจี้บ่อตินบาผิดโตเมียเปียวเด้เออปินเลยแล้วก็ชายเยคั้นเด้เออแม่เอ้ๆๆไอ้หลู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 ก้องไอ้กอง
မင်းအဲ့ကောင်လေတော်တော်ဆိုးသွားတာအာမင်းအဲအာဆိုးသွားလို့ကမင်းအကောင်းဆုံးရေတရပေးလိုက်မှာအာမင်းဒီကောင်တော်တော်ထိန်းတာဟမကြီးတွေ့လားဒီကောင်ထားတဲ့နေရာမှာဟမဘူးတင်အောင်မှာထားတာတွေ့လားဘူးတီတွေတောင်ကလုံးမှမတီးတော့ဘူးတွေ့လားဟာအဲ့လောက်ထိအက်ကောင်ကိုဆွမ်းတာဟုတ်တယ်အဲ့လောက်ထိအက်ကောင်ကိုဆွမ်းတာဆွမ်းလို့သူ့ကိုပင်မှာစပိုက်တာမန်နဲ့ချုပ်ထားတယ်ဟာကြီးဟာဟမတွေ့လားအဲ့မင်းဒီကောင်နဲ့ချုပ်ထားတယ်။အဲ့ကောင်ဆိုးလုံးဝကြည့်လို့ဆဲကောင်ဆိုးလို့အဲဆိုးလို့စပိုက်တာမန်းနဲ့တော့ချုပ်စပိုက်တာနဲ့မန်းနဲ့ချုပ်ထားတယ်နော်မင်းအဲ့တော့ဒီကောင်ကိုယူပါယူသွားပြီးတော့မင်းမကျေတဲ့ကောင်နော်ဟုတ်ကဲ့အဲ့ဒီကောင်ကိုအဲ့ကိုဒီကောင်ယူသွားပြီးတော့မင်းအိမ်ပေါ်ကိုပြစ်တင်ထားလိုက်ဒါမှမဟုတ်သူတို့အိမ်ရဲ့ကိုလှုပ်ချင်တဲ့ကိုမကျေတဲ့လူရဲ့အိမ်ပေါ်ကိုအဲပြစ်တင်လိုက်ပြစ်တင်ထားလိုက်နော်ပြီးရင်သူ့ကိုနေရာမှာကန့်ကတ်ထားလိုက်နော်အဲ့ဆိုအဲ့ဒီကောင်မင်းတခါတလဲစားတဲ့ကောင်မသိမရှင်ဖြစ်မှာအဲ့ရင်ဒုက္ခပေးဖို့အဲ့ရင်ဒုက္ခပေးဖို့ကြရကငါတရားထိုက်တာအာမင်းတကောင်ထင်းကျုပ်တာတကောင်ဘယ်နေရာရောက်ရောက်ဂျမကြီးဥကောင်ပုံစံဖြစ်တော့ဒီဂျမကြီးဥကောင်ကဘာလဲဆိုမင်းရောက်အဲ့ဒီကောင်ဩဒီကောင်မလာမလာလာမင်းဩအဲ့ကောင်ပဲအဲ့ဒီကောင်ကိုဂျပုမင်းမကျေနပ်တဲ့အိမ်ကိုယူပါယူပါပြီးတော့အိမ်ပေါ်ပဲပြစ်တင်တင်ထားနေရာမှာပဲကတ်ထားတာနော်ဒီကောင်အဲ့ဒီအိမ်ပေါ်ရောက်တာနဲ့အဲ့ဒီအိမ်ကဒုက္ခရောက်ပြီတမ်းမလို့အိမ်နေမဟုတ်ကွာတမျိုးလုံးတဆုံလုံးဒရိုင်းကြီးလုံးဒုက္ခရောက်ပြီတာပတ်ပြီတော့မိတ်တယ်ကွာမိတ်တယ်မိတ်တယ်ဟုတ်ပြီကျွန်တော်ဗီဒီယိုတစ်ချက်လောက်ဟုတ်ကဲ့အခုဆိုရင်ကျွန်တော်တို့စစ်အာဏာရှင်တွေရဲ့မတရားတဲ့အမိတ်အာဏာတွေကိုဖီဆန်ဖို့အတွက်လူငယ်တွေရာเนาะကျွန်တော်တို့တော်လိုင်းရေးနယ်မြေစီကိုတွက်ဖာလာနေကြပါပြီเนาะဒီမှာရော3ယောက်ကတော့စစ်အာဏာရှင်ကိုအမြစ်ပြတွန်းလာဖို့အတွက်ပြည်သူလူထုဖိကိတ်ကံပေါ်ကနေလွတ်မြောက်ဖို့အတွက်ဆိုပြီးတော့เนาะတော်လန်တိုက်ပွဲဝင်ဖို့ဒါအသက်20တန်းပဲရှိကြတဲ့လူငယ်လေးတွေကပလာရေးနယ်မြေစီကိုထွက်ခွာလာတာဖြစ်ပါတယ်ဒါဒီရောက်ရှိလာတဲ့ရဲဘော်တွေကိုကျွန်တော်တို့အနေနဲ့အမှတ်31စစ်ဗျူဟာဒုတိယစစ်စီရင်မှုရုံးเนาะတောင်ပိုင်းတိုင်းကာဝေးဝန်ကြီးဌာနအောက်မှာရှိတဲ့ကျွန်တော်တို့ပြည်သူ့ကာဝေးရေးတပ်မတော်သားတွေဖြစ်တာဝန်ထမ်းဆောင်မှုပို့ပေးမှာဖြစ်ပါတယ်အခုလိုမျိုးပဲဒီ3ရောက်ပြင်ကိုတော့တက်ရောက်ရှိနေတဲ့ရဲဘော်တွေအများကြီးရှိသလိုထပ်ရောက်လာလို့မဲ့ရဲဘော်တွေလည်းအများကြီးရှိပါတယ်အော်ဒီရဲဘော်တွေအတွက်เนาะကျွန်တော်တို့တက်ဆင်ရမယ့် uniform နေရေးစီစဉ်ရမှာလေစားရေးစီစဉ်ရမှာလေတင်နန်းစီစဉ်ရမှာလေကျန်းမာရေးစီစဉ်ရမှာလေလက်နက်တက်ဆင်ပေးရမှာတွေအတွက်ထောက်ကူများစွာလိုအပ်ပါတယ်ဒီရဲဘော်တွေဆိုမကဘောเนาะထပ်ရောက်လာမယ့်ရဲဘော်တွေအတွက်ထောက်ကူများစွာလိုအပ်ပါတယ်ဒါကြောင့်မလို့တော်လန်တိုက်ပေါ်ဝင်မဲ့เนาะလူငယ်လူရယ်တွေကဒီလိုရုရှားနေပြီးတော့မမရဲ့ပြည်ဆရာတဲ့စနစ်အောက်ကလွတ်မြောက်မှုကြိုးစားနေတယ်လို့ကျွန်တော်ပြည်သူလူထုရလည်းဒီရဲဘော်တွေအတွက်လိုအပ်တာတွေကိုကူညီဖြစ်စီပြီးတော့ဆရာနာရှင်စနစ်အောက်ကအများဆုံးလွတ်မြောက်အောင်တော့ဆရာနာရှင်ကိုအများဆုံးပေးစားနိုင်အောင်ဝိုင်းကြိုးစားပေးကြပါလို့ဖိတ်ခေါ်လို့ဆိုပါတယ်။ဧရာဝီဧရာဝီဧရာဝီဟောယာမီဟောယာမီဟောကြာယာမီလေးစားပါတယ်လေးစားပါတယ်ကဲနောက်ဗီဒီယိုဟုတ်အကူညီတစ်ခုတော့တောင်းလို့ငါအရင်ကူညီအောင်မင်းရယ်ဩနောက်မနေနဲ့အကောင်းပြောနေတာနောက်เสียလားဟေ့ငါလည်းအကူညီလိုတယ်လေဟာအခုတကယ်အရေးကြီးလို့ကိုညီကိုတတိတခါတော့ကူညီပါဩအရင်တခါမင်းကိုမကူညီဘူးပေါ့မင်းရယ်တမျိုးဟိုအဲ့လိုပြောတာမဟုတ်ဒီတခါတကယ်ကျွန်တော်ပြဿနာကြီးကြီးမားမားတက်နေလို့ကိုကြီးဩမင်းရယ်လည်းကွာမနေ့ပြန်လည်းယုံကျင်းရှိသေးတယ်ဘယ်ပြဿနာရှိရပြန်လဲဩဘယ်ကယုံကျင်းနေ၆ပြောနေတော့အခုကနောက်မနေနဲ့အတီပြောနေတာပြဿနာဆိုတာပြဿနာဒီတခါကျတော့တချင်းပြဿနာတက်နေတာပေါ့အာတဲ sorry ပါနီလေး sorry ပါ no ပါတချင်းပြဿနာဆိုလုံးဝမပါဘူးဟဲ့မင်းရဲမပါဘူးမပါဘူးအဲ့တချင်းနေလဲဂင်းဂင်းရှင်းရှင်းနေတယ်သူရေးတယ်ကိုရေးတယ်ဆိုပြီးတော့မင်းစောက်ပြဿနာရေးတက်အင်တာဗျူးတွေကအများကြီးလျှောက်ဖြေရနောက်အဲ့ဘူပိုင်ခွင့်နေတယ်မပါဘူးတချင်းပြဿနာဆိုမပါဘူးဟိုဟိုအဲ့ဒါပြောတာမဟုတ်ဘူးဗျာဒီလိုကိုကြီးကျွန်တော်အခုဟိုကျွန်တော်တို့ကပြည်သူတွေကိုတံမိုးထားတယ်လေပြည်သူတွေကကျွန်တော်တို့ဟိုဟာဘိုင်းကော့လုပ်တယ်ဒီဟာဘိုင်းကော့လုပ်တယ်ဟုတ်လားပြည်သူတွေကဩရူဘီမတောက်နဲ့ဆိုကျွန်တော်တို့မတောက်တော့ဘူးမြန်မာပြည်ကမတောက်လဲကျွန်တော်မြန်မာပြည်ကမတောက်ဘူးလူပြည်တွေမြန်မာပြည်ကြီးတောက်နေရလားမတောက်ဘူးမတောက်ဘူးပါပြဿနာတက်နေပြဿနာတက်နေတာတချို့ပြည်သူတွေဘိုင်းကော့လုပ်တာတချင်းနေရှိတယ်ဟုတ်တယ်ကျွန်တော်အဆိုတော်ကြီးလည်းရှိတယ်အဆိုတော်ကြီးလည်းရှိတယ်ဒါပေမဲ့ကျွန်တော်သွားဖောက်ပြန်မိနေတယ်ကိုကြီးအာအဲ့ဆိုဒလန်မင်းကလည်းမပေါင်းနဲ့အေးဟောဟောဒလန်မဟုတ်ဘူးကိုကြီးအမေးအေးဘိုင်းကော့လုပ်ထားတဲ့တချင်းတွေဖောက်ပြန်နေတယ်ဆိုရင်ဒလန်ပဲလေမဟုတ်အဲ့လိုဒီလိုဗျဟိုကျွန်တော်ကဗျအဲ့တချင်းတစ်ပုဒ်သွားပြီးတော့ဆူဆူမိနေတာအဲဟိုအောင်ခက်မိုက်ရှင်းလားမတီးရောငါအော်တော့လည်းဝေးရကျွန်တော်အကောင်းပြောနေတာကျွန်တော်ခံစားနေတာလာမင်းကဗျာဘယ်ကလာမင်းကဗျာမှာတော့စပိုးတွေဒီလိုကိုရကျွန်တော်အကောင်းပြောမယ်ကျွန်တော်တော်တော်ခံစားနေအခုကအကောင်းအကောင်းပြောနေရမဟုတ်လားနောက်နေရလားငါအကောင်းပြောနေရပြောပြောပြောလည်းမနောက်တော့ပြောမနောက်တော့တော့ပြောဟိုကိုယ်ဟိုတချင်းတည်မလားတောက်ပြန်နဲ့တိပါဆိုတချင်းတိရလေအေးဆိုင်ဆိုင်ပေါ်ရေးပြီးဆိုင်ဆိုင်ပေါ်ဆူတာကအေးအဲ့တချင်းလေအေးဘာဖြစ်လဲလား
အဲ့တရှင်းကမေရဲ့ထင်းတော့လွှဲလိုက်တယ်ဟိုဆာလာများရောက်မလာပြန်မှာဘောမင်းစစ်သားတွေကြီးတာချင်းဟာမေတ္တလန်စစ်ခွေးတွေကိုဂုံပြူရတဲ့ချင်းအေးအဲ့ဒါကိုပြောတာအဲ့တရှင်းကတောင်းတယ်ဒါပေမဲ့ပြည်သူတွေဘိုင်းကလောက်ထားတယ်ပြီးတော့အဲ့တရှင်းကစစ်ကောင်စီတွေကိုရေးတာပြီးအကောင့်တွေရေးပေးထားတယ်တရှင်းအာမဟုတ်ပါဘူးအဲ့တရှင်းကတော့ပြည်သူကဘိုင်းကမလုပ်ဘူးအဲ့တရှင်းကအရင်တည်းကအဲဒီဟိုစစ်ကောင်စီကိုလည်းကိုစားပြူလာမဟုတ်စစ်သားမှန်သမျှကိုကိုစားပြူလာအေးဒါပေမဲ့အခုကဒီကောင်တွေကကြည့်သူကိုညှင်းပန်းတိတ်ဆက်နေတဲ့အခါကျတော့အဲဒီကောင်တွေကိုကောင်းကောင်းရေးကြတဲ့ချင်းတွေကအော်တိုဘိုက်ကော့ဖြစ်သွားတာအေးမဟုတ်ဘူးအဲ့ဒါအခုကျွန်တော်အဲ့ဒါကိုတော်တော်ပြီးစုဝင့်နေတာလေဟုတ်ဆိုလဲပေါ့ဟာမစိုးလို့လည်းမရဘူးကျွန်တော်အဲ့ဒီရှင်းကိုကြိုက်တယ်ကြိုက်စိုးလေဟာကြိုက်စိုးပြန်လို့လည်းအဆင်မပြေဘူးလေဒါဟိုကောင်တွေကရေးထားတာဟောဘယ်သူရှင်းမှမစိုးနဲ့ပေါ့ဟာဘယ်သူရှင်းမှမစိုးလဲကိုယ့်ဘောင်ကိုတယောက်တည်းစိုက်တဲ့အလိုလိုစုဝင့်နေအဲ့ဒါဆိုလေဆိုတော့လေအဲ့ဒါပြည်သူပေါ်ဖောက်ပြန်ရကြတယ်လေဘူးအဲ့တော့ကဲမင်းဘာဖြစ်ချင်လဲပြအဲ့တချင်းကိုပြအဲ့ရှင်ကျွန်တော်ဘလို့စုရမလဲဟိုဘလို့စုရမယ်မဟုတ်သူရေးတာတွေတိုင်းပဲစုလေဟာသူရေးရမယ်ဆိုလို့မရဘူးလေကိုကြီးကလည်းသူရေးရတချင်းကကောင်းမင်မဲ့လေတေးရေးကောင်းမင်မဲ့လေအဆိုတော်ကောင်းမင်မဲ့လေဒီပြည်သူတွေဟိုအနိုင်ကျင့်တဲ့စစ်ကောင်စီတစ်ပတ်ကိုအားပေးရေးတာတချင်းဆိုတော့ကျွန်တော်စုရင်ကျွန်တော်လည်းဖောက်ပြန်ရကြတယ်လေကိုကြီးအဲ့တော့ငါဒီမင်းတန်စင်သဘောကြတာမလားစာသားတွေအကုန်ပြောင်းပေးမယ်อ่าเอาเลยจ้ะตบไม่จ๋าตรงไอ้ดิฉันใจดิโซเลยอ่ะสู้อ่าโซเปลี่ยนแล้วไม่ผิดเปลี่ยนอ๋อถูกกะกว่าปี่ดูบ่ผ่องเปลี่ยนอ่ะจ๋าจ้ะฉันน่ะมาเอาขันธ์อาเจี้ยขึ้นนี่แหละไม่โซไปเนี่ยแหละไม่เนินหน่อยอ่ะสู้โซโหลอ่าโซเปลี่ยนโหลแหละอเซมไม่เปียบอ่ะจ้ะหมออกุญชีอกุญญีลาต้องน่ะฉันน่ะตะคุกๆหลบไปบ่รู้หลบเองก้าวไม่เลยบ่เนาะหือตบจ๋าล่ะตะชิงตะชิงตบจ๋าอ่ะสู้โซเลยอ่าโซโหลไม่ผิดหูเลยอกุญญีอ่ะแหละဘာလို့ဒီစာသားပြောင်းစုစာသားပြောင်းစုတာလဲမာစာသားမပြောင်းစုနိုင်သူစာသားတွေအကောင်းတွေကိုကြီးရအဲ့တော့မင်းစာသားကိုအကုန်မပြောင်းကျင်တာမလားဟုတ်တယ်စာသားတစ်လုံးပဲပြောင်းရမှာစာသားတစ်လုံးပြောင်းလဲအဆင်ပြေတော့အေးပြည့်တယ်ပြည့်တယ်ငါစုပြမှာဆိုကြည့်အဲတောင်ပြားတဲ့အတိပါတယ်ဆိုတော့စာသားပြောင်းအေးရပြီစုစုကြည့်ငါတင်ပြီးမမင်းမေတေမေရဲ့ဘယ်ကမေတလုံးပြောင်းရမယ်လို့ပြောတာလေတေဆိုတဲ့တလုံးပဲပြောင်းရမှာမေတေဟုတ်မေတေအထင်တော့မလဲလိုက်နေတေစာလာများရောက်မလာလဲတေမောက်ပေါ်မှာမညွန်ချင်ပါနဲ့တေကိုလိုစစ်သားဘွားတေချစ်သူကိုလွမ်းမှုတေတခါကလေးချိန်လုံးမပေးနိုင်တေတောတောင်ကိုကြော်ကဖြတ်တေတိုင်းပြည်တောင်ဝင်ထမ်းတေကြောပေါ်အိတ်ကိုလွယ်တေဒါတွေကိုတောင်ပြားတန်းတေအတိဆုံးမှမေတေမေကြည့်ပါတေအားလေးလေလေဆိုးကအဲ့ဆိုတေတလုံးပဲပြောင်းရတာတေတလုံးပဲပြောင်းတာအေးအဲ့ဆိုညီလဲဆက်ဆိုကြည့်ပါအေးဆိုကြည့်ဘုံတဘုံနဲ့ပြောပြရရသေးချစ်ဆုံးချစ်သူလဲသေးငဲထောင်ငဲအတူနေခြင်းသဘောသေးဒါပေမဲ့ရှေ့တန်းရောက်သေးရဲဘော်ဟာသေးမိမိကိုကာကွယ်ရင်သေးတိုင်းပြည်ကိုလွမ်းစိတ်တွေနဲ့သေးမိုက်တယ်မိုက်တယ်ဘုရားဘုရားတကယ်မိုက်တယ်ခေါင်းစဉ်ကဘယ်လိုပေးမလဲတောင်ပြတန်းမှာသေးမိုက်တွေကတောင်ပြတ်တမ်းမှတည်အာဒါလေးစားလေကွာဟုတ်ကဲ့ပါတုံငယ်ချင်းတို့ဒီနေ့တော့ဒီလောက်ပါပဲเนาะကျေးဇူးများချစ်တင်ပါတယ်ကျမကြီးခရစ်ချက်ပါ I love you all thank you for your time God bless you all